တော်တို့ကအိမ်နီးချင်းတွေပါနင်းနဲ့ရော့ပေးလိုက်ပါဂျမိသားစုကအိမ်ဆောက်တာခင်များမြေကိုမယူပါဘူးလက်မှတ်တစ်ချက်ပဲလေကျွန်တော်ခင်များကိုမယိုသေးတာမဟုတ်ပါဘူးဖုံးရွှေကနောင်လာမဲ့မျိုးဆက်တွေကိုထိခိုက်စေတဲ့အဲ့ဒါကိုကျွန်တော်မစားရဲဘူးအဲ့ဒါကိုမကြိုးချောင်းစီလျော်ဘူးလို့ထင်ရင်မြို့နယ်အုပ်ချုပ်ရေးကိုတွားပြောပါဘလို့ပဲဖြစ်ဖြစ်ကျွန်တော်လက်မှတ်မထိုးဘူးအိမ်နီးချင်းလက်မှတ်ဆိုတာအိမ်ဆောက်ခွင့်ပြုချက်မတိုင်ခင်လိုအပ်တဲ့အဆင့်တစ်ခုပါသူတို့လက်မှတ်ထိုးမထိုးဆိုတာသူတို့ခွင့်ရေးပဲကျွန်တော်တို့အတင်းလုပ်လို့မရဘူးတခြားနဲ့လည်းမရှိရင်တရားစွဲရလိမ့်မယ်မြို့မှာဘလောက်ပဲတော့ပါစေရွာကိုပြန်ရောက်တဲ့အခါသူကကျဲရဲ့မိသားစုကိုတောင်းပန်နေရတော့မဲ့အိမ်တော်မဆောက်နိုင်ဘူးမြို့မှာနေရာတစ်ခုပိုင်ထားရင်ပါဖြစ်လေဒီမှာကကိုယ်တိုင်ဆောက်တဲ့အိမ်တွေပဲတန်ဖိုးရှိတယ်ဂျမိသားစုကမြို့ဆက်ပေါင်းများစွာဒဲအိုလေးတွေထဲမှာနေလာတာဘလောက်ရှက်ဖို့ကောင်းလိုက်တယ်လေရွာမှာအိမ်ဆိုတာယောက်ျားတစ်ယောက်ရဲ့ဂုဏ်သိက္ခာပဲဂျမိသားစုကမြို့ဆက်3ဆက်အတွင်းမှာအစ်စ်အမှန်ယောက်ျားတစ်ယောက်မမွေးထုတ်နိုင်ခဲ့ဘူးသူ့သားကမြို့မှာပိုက်ဆံဘလောက်ပဲရှာနိုင်ပါစေရွာကိုပြန်လာရင်တော့ခေါင်းငုံထားရဦးမှာပဲပြီးပြီလားကျွန်တော်ဘလောက်ပဲအတုံးမကြပါစေခင်များကကျွန်တော်ကိုလက်ညှိုးထိုးမရဘူးဒေးဗစ်ဒီနေ့ခင်များနဲ့တိုက်မယ်ကျွန်တော်လည်းအသက်ကြီးပြီးခင်များအိမ်တိရှိမှာပဲတေးပြပြီးဒီအိမ်ကိုတရေချောက်တဲ့အိမ်ဖြစ်အောင်လုပ်ပြမယ်ဒီမှာထိုးလိုက်ပါလားကျွန်တော်အိမ်တက်တက်ပွဲမှာပြဆက်လေးနဲ့တော့လိုအပ်တယ်လုပ်လေခင်များသာကျွန်တော်ကိုထိုးလိုက်ရင်ကျွန်တော်လဲကြမယ်ပြီးရင်ခင်များရဲ့အတုံးမကြတဲ့အိမ်ချမ်းမြေကကျွန်တော်ဖေအတွက်ရော်ကြီးဖြစ်သွားလိမ့်မယ်အဖေစိတ်လျော့ပါမြင်လားဂျမိသားစုကကြောက်တတ်တဲ့သူတွေပဲကျွန်တော်တို့လက်မှတ်မထိုးရင်သူအိမ်ဆောက်လို့မရဘူးသူကျွန်တော်တို့ကိုအချိန်ချင်းတောင်းပန်နေရဦးမှာအိမ်နီးချင်းလက်မှတ်တွေကဘယ်မှာလဲအိမ်နီးချင်းကလက်မှတ်မထိုးရသေးပါဘူးဒါပေမဲ့အိမ်ချမ်းမြေစာရဲ့စာတန်းကပြည့်စုံပြီးအဆောက်အဦမြင့်ကနေနောက်ဆုတ်ပေးပြီးပါပြီအရင်လက်ခံပေးလို့ရမလားကျွန်တော်တို့လက်မှတ်အတွက်ဆက်ကြိုးစားသွားမယ်အိမ်နီးချင်းလက်မှတ်မပါရင်ကျွန်တော်တို့လုံးဝလက်ခံလို့မရဘူးစီးမြင့်ဆိုတာစီးမြင့်ပဲနောက်တစ်ယောက်ကောင်းပြီခင်များစွမ်းအင်တွေကိုအလကားမဖြုံးပါနဲ့အိမ်နီးချင်းလက်မှတ်မပါရင်ဘယ်သူမှခင်များကိုအထူးခွင့်ရေးပေးရမှာမဟုတ်ဘူးကျွန်တော်စကားကိုနားထောင်ပြီးတခြားနယ်လန်တစ်ခုလောက်စဉ်းစားကြည့်ပါမြို့ကအကြီးအကဲရောက်လာပြီးကိုခွင့်ပြုချက်ရခဲ့လားဒါမှမဟုတ်စာရက်စာတန်းတောင်မယူဘဲညှင်းလိုက်ကြတာလားဒီအိမ်တစ်ကတော့တက်တောင့်တက်တာရှိတယ်ကျယ်ဝန်းတယ်တောက်ပတယ်ဖုံးရွှေလဲကောင်းတယ်ခင်များရဲ့ရွှွနံရံအိမ်အိုကြီးနဲ့မတူဘူးအဖေကအခုလောက်တောင်အသက်ကြီးနေပြီခင်များကအခုထိအဲ့ဒီမှာပဲနေခိုင်းထားတော့မဲလားဒါတယောက်နေနဲ့ခင်များရှက်ရောရှက်ရဲ့လားချက်လောင်ပြောင်တဲ့စကားတွေလာမပြောပါနဲ့ဒေါသထွက်မနေပါနဲ့တကယ်ပါတယောက်ယောက်ကအိမ်ပြက်ကြီးရဲ့မှာကြာကြာနေရင်အိမ်တစ်ဆိုတာတောင်ရင်းနှီးမှာမဟုတ်ဘူးဦးရဲ့ဘဝကအဲ့ဒီရွှွနံရံအိမ်အိုကြီးလိုပဲအိုမင်းပြီးခေါင်းမာတဲ့ဦးအသားကျသွားမှာပါအဲ့ဒီလိုပဲလားလူကြီးတွေကိုပြောတတ်တာကျွန်တော်တို့ကအိမ်နီးချင်းတွေပါခင်များကိုရည်ရချက်ရှိအခက်ခဲလုပ်နေတာမဟုတ်ဘူးကျွန်တော်တို့လက်မှတ်ရဖို့ဆိုတာမဖြစ်နိုင်တာမဟုတ်ဘူးခင်များပါလို့ချင်တာလဲပြောဒီမြေကိုကျွန်တော်မိသားစုစီအခမဲ့လွှဲပေးပါလွှဲပြောင်းမှုဆိုင်ရာသဘောတူညီချက်မှာလက်မှတ်ထိုးပေးကျွန်တော်ချက်ချင်းလက်မှတ်ထိုးပေးမယ်ခင်များယူနေပြီလားဒါကျွန်တော်မိသားစုရဲ့ဘိုးဘွားပိုင်မြေခင်များကအခမဲ့ပေးရမယ်ပေါ့ဒါဆိုရင်တော့ဒီအမှုကိုဆွဲဆက်လိုက်မယ်ခင်များမိသားစုဒီရွာမှာခေါင်းမဖော်နိုင်အောင်ကျွန်တော်လုပ်ပြမယ်ဂျမိသားစုကအောက်တန်းကြတာခင်များတို့အဲ့ဒီအမိုက်ပုံထဲမှာပဲနေတဲ့နဲ့ဂျမိသားစုခင်များတို့လုံနေပြီကျွန်တော်ဂျုံကဒီနေ့ဒီအချိန်မှာပြောလိုက်မယ်ခင်များတို့မိသားစုနဲ့တော့မပြီးသေးဘူးဘာဖြစ်တာလဲ